ိုးရလောက်ဝေးပြိတ္တများအတွက် TGL မြန်မာလောက်ဝေးကျော် Ramen နဲ့ဝေးတန်းချမ်ပီယံအိုလန်ဒိုရဲ့ကောင်းတွဲဆိုင်ကြီးနဲ့လောက်ဝေးကျော်ထွန်းထွန်းမင်းရဲ့ညီထွန်းမင်းအောင်နဲ့ဗီလက်မြေသားအောင်ခိုင်တို့ရဲ့ဒုကောင်းတွဲဆိုင်ပါဝင်တွဲဆိုင်၁၀ဆိုင်နဲ့ဆင်ရင်ထားတဲ့ TGL 4 The Great လောက်ဝေးပြိုင်ပွဲကြီးကိုဇွန်လ25ရက်နေ့တနင်္ဂနွေနေ့နေ့လယ်2နာရီကစတင်ပြီး Canal Plus Sport 1မှာပွဲစဉ်အားလုံးကိုတိုက်ရိုက်ကြည့်ရှုနိုင်မှာဖြစ်ပြီး MRTV 4မှာလည်းပွဲတို့တွဲဆိုင်၅ဆိုင်ကိုပြသသွားမှာပါဒီပွဲကြီးကိုစောင့်ကြည့်ဖို့အတွက်ဒုရှယ်ပက်ကေ့ချ်ကို3လဝယ်ရုံနဲ့ Canal Plus ဆက်အမှတ်ရရှိနိုင်မှာလို့ဉာဏ်ဆုံးဝယ်ယူလိုက်ပါဖုန်းလိုက်နံပါတ်399 963 88 Canal Plus မြန်မာ FB Facebook Page ကနေဆက်သွယ်ဆောင်ရွက်နိုင်ပါပြီ